မင်္ဂလာနနက်ခင်ပါကျေးဇူးပြုနာမေတ္တာတော်နဲ့ငြိမ်သက်ခြင်းလွှမ်းခြုံရာတနေ့တာဖြစ်ကြပါစေဒီနေ့မနေ့ရန်ကုန်မြို့နယ်နေတဝရဲ့ပူချိန်ကတော့26ဒီဂရီရှိပြီးတော့မှ30ဒီဂရီရှိတယ်လို့ခံစားရရှိနိုင်ပါတယ်လေထုရေသွေးကပုံမှန်ဖြစ်ပြီးတော့နေ့လယ်နေ့ခင်းမှာပူအိုက်ပါမယ်ညနေပိုင်းမှာမိုးထစ်ချုံပြီးတော့မှအမြင့်ဆုံးပူချိန်36ဒီဂရီရှိပါမယ်နေ့စဉ်ဝိပုခြင်းလင်းပြဧပြီလ9ရက်တနင်္လာနေ့2025အသွေးတော်အားဖြင့်ရွေးနှုတ်တော်မူခြင်းကျေးဇူးကိုငါတို့သည်ခံရကြ၏အဓိကချက်အေဖက်ဩဝါဒစာမှခွန်အားယူစရာများအပိုင်း1ဖတ်ရန်ကျမ်းချက်အေဖက်ဩဝါဒစာခန်းကြီး1ခန်းငယ်1မှ8ဘုရားသခင်၏အလိုတော်အားဖြင့်ယေရှုခရစ်၏တမန်တော်ဖြစ်သောငါပေါလုသည်အေဖက်မြို့၌နေသောတန်ရှင်းသူတည်းဟုသောယေရှုခရစ်ကိုယုံကြည်သောသူတို့ကိုကြားလိုက်ပါ၏သခင်ယေရှုခရစ်နှင့်ငါတို့အဘတည်းဟုသောဘုရားသခင်ထံတော်ကကျေးဇူးတော်နှင့်ငြိမ်သက်ခြင်းသည်သင်တို့၌ရှိပါစေသောငါတို့သည်ဘုရားသခင်ရှေ့တော်၌မေတ္တာအားဖြင့်တန်ရှင်းလျက်အပြစ်ကင်းလွတ်လျက်ဖြစ်မည်အကြောင်းဤကဘာမတည်မရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီကောင်းကင်ဘုံနှင့်ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူသောငါတို့သခင်ယေရှုခရစ်၏ခမည်းတော်ဘုရားသခင်သည်မင်္ဂလာရှိတော်မူစေတည်းထိုဘုရားသခင်သည်ချစ်တော်မူသောသားတော်ကြောင့်ငါတို့အားပေးတော်မူသောကျေးဇူးတော်၏ဘုန်းတည်ကိုချီးမွမ်းစေခြင်းကငါတို့သည်ယေရှုခရစ်အားဖြင့်သားအရာကိုရမည်အကြောင်းလိုတော်ရှိသောစေတနာအတိုင်းရှေးမစွာကခွဲခန့်မှတ်သားတော်မူ၏ခတ်သိမ်းသောတတိပညာတော်နှင့်လျော်စွာငါတို့အတိုင်းထက်လွန်များလာစွာသောကျေးဇူးတော်သည်ကြွယ်ဝပြည့်စုံသည်နှင့်အညီထိုသားတော်၏အသွေးအားဖြင့်အပြစ်လွတ်တော်မူခြင်းတည်းဟုသောရွေးနှုတ်တော်မူခြင်းကျေးဇူးကိုငါတို့သည်ခံရကြ၏ကောလောသဲဩဝါဒစာခန်းကြီး1ခန်းငယ်14ထိုသားတော်၏အသွေးအားဖြင့်အပြစ်လွတ်တော်မူခြင်းတည်းဟုသောရွေးနှုတ်တော်မူခြင်းကျေးဇူးကိုငါတို့သည်ခံရကြ၏ရှင်ပေါလုရေးသားတဲ့ဒီအေဖက်ဩဝါဒစာသည်တခြားဩဝါဒစာတွေလိုအသင်းတော်ရဲ့ပြဿနာတွေကိုတုံ့ပြန်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့ကွဲပြားတယ်။ရောမဩဝါဒစာနဲ့ပုံစံတူပြီးတော့သူသည်ခရစ်ယာန်ယုံကြည်ချက်ရဲ့အရေးကြီးတဲ့ချက်ကြီးတွေကိုပြောပြထားခြင်းဖြစ်ပါတယ်။အဲဒီတော့အေဖက်ဩဝါဒစာတွေကိုကျမ်းပညာရှင်တွေကဩဝါဒစာတွေရဲ့ဘုရင်မလို့တင်စားတဲ့အပြင်ရှင်ပေါလုရေးသားတွေကတရဖူလို့တင်စားထားတာရှိပါတယ်။အထူးသဖြင့်အသင်းတော်တွေထဲမှာအသင်းတော်ရဲ့သင်းသူသင်းသားတွေထဲမှာဘုရားသခင်ပြုတော်မူတဲ့ကြီးမြတ်တဲ့အမှုတော်တွေကြောင့်ပါဝင်တယ်။ဒီအေဖက်ဩဝါဒစာအစပိုင်းမှာတော့သူသည်ရိုးရိုးလေးပဲနှုတ်ဆက်ထားတယ်။ဆက်လက်ပြီးတော့သူနှုတ်ဆက်နေကြတိုင်းသခင်ယေရှုခရစ်နဲ့ဘုရားသခင်ထံတော်ကကျေးဇူးတော်နဲ့ညီသက်ခြင်းရှိဖို့ဆုတောင်းမေတ္တာပို့သထားတယ်။ဆက်လက်ပြီးခရစ်တော်အားဖြင့်ယုံကြည်သူတွေရရှိတဲ့ဝိညာဉ်စုကျေးဇူးတွေကိုဖော်ပြတယ်။အထူးသဖြင့်ခမည်းတော်ဘုရားသခင်ကိုချီးမွမ်းထားတဲ့အကြောင်းအရာကယုံကြည်သူတွေကိုရှေးမစွတဲ့ကဘုရားသခင်ရှေ့တော်မှာတန့်ရှင်းတဲ့သူတွေဖြစ်ဖို့အပြစ်ကင်းတဲ့သူတွေဖြစ်ဖို့ခရစ်တော်အားဖြင့်ရွေးနှုတ်ထားခဲ့သလိုကောင်းကင်ဘုံ၌ဆိုင်တဲ့အရာတွေမှာခတ်သိမ်းသောဓမ္မမင်္ဂလာတွေကိုခရစ်တော်အားဖြင့်ပေးသနာတော်မူတဲ့ခမည်းတော်ကိုချီးမွမ်းထားပါတယ်။အဲ့တော့ဒီရရှိတဲ့စုကျေးဇူးတွေဟာကောင်းကင်ဘုံနဲ့ဆိုင်ပြီးတော့မှအလွန်တန့်ရှင်းတဲ့တခြားလောကကမ္ဘာမြေမှာရရှိတဲ့စုကျေးဇူးကောင်းခြင်းမင်္ဂလာတွေနဲ့မတူဘဲနဲ့တန့်ရှင်းခြင်းရှိတယ်မြင့်မြတ်ခြင်းရှိတယ်ကောင်းကင်ဘုံနဲ့လည်းဆိုင်တယ်ဆိုတာကိုဖော်ပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ယုံကြည်သူတွေဘုရားသခင်ကိုချီးမွမ်းတဲ့အခါမှာရုပ်ပိုင်းဆိုင်ရာကောင်းခြင်းမင်္ဂလာရှင်သန်ခြင်းအတွက်ပဲမချီးမွမ်းဘဲနဲ့ကောင်းကင်နဲ့ဆိုင်တဲ့အရာတွေတန့်ရှင်းမြင့်မြတ်တဲ့အရာတွေကိုလက်လန်းမမီနိုင်တဲ့ဘုရားသခင်နဲ့ဓမ္မဝတ်ပြုရတဲ့အမှုတွေကိုရရှိတဲ့အတွက်ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းဖို့ရန်လည်းဖြစ်ပါတယ်။အဲ့ဒီစုကျေးဇူးတွေကလည်းကျေးဇူးတော်ကြောင့်သာဘုရားသခင်သည်ဟိုးကဘာမတည်မရှိမီတဲ့ကဝိညာဉ်စုကျေးဇူးအပြင်တချို့ကိုရွေးနှုတ်ကယ်တင်ကြတယ်။အဲ့ဒီထဲမှာကျွန်တော်တို့ပါဝင်တဲ့အတွက်လည်းကျေးဇူးတော်ကိုထူးချီးမွမ်းဖို့ရန်ဖြစ်ပါတယ်။နောက်ပြီးတော့အဲ့ဒီအလိုတော်ရှိတဲ့အတိုင်းပဲဟိုးရှိမစွာကခွဲခန့်မှတ်သားခြင်းဟာကျွန်တော်တို့ဒီခရစ်တော်နဲ့တူတူသားအရာကိုရရှိပြီးတော့မှဘုရားသခင်ရဲ့ဘုန်းတော်ဂုဏ်တော်ကိုချီးမွမ်းတဲ့အခွင့်ကိုရကြတာဖြစ်တယ်။နောက်ထပ်ချီးမွမ်းစရာကတော့သားတော်ရဲ့အသွေးတော်အပြင်အပြစ်လွတ်တော်မူခြင်း
ရွေးနှုတ်တော်မူခြင်းကျေးဇူးကိုခံရတဲ့အတွက်ချီးမွမ်းခြင်းဖြစ်တယ်။အပြစ်များကြီးဖြေလို့မရနိုင်တဲ့လူတွေကိုအသွေးတော်အားဖြင့်ရွေးနှုတ်ကယ်တင်ခြင်းသည်ဘုရားသခင်ရဲ့ခတ်သိမ်းသောသတိပညာတော်နဲ့ညီတယ်။ဒီလိုမျိုးအပြစ်လွတ်ခြင်းရွေးနှုတ်ခြင်းဟာလူသားရဲ့ဉာဏ်ပညာနဲ့တွေးတောလို့တော့မရနိုင်ပေမဲ့ဘုရားသခင်ရဲ့ဉာဏ်ပညာဟာပြည့်စုံတာဖြစ်တဲ့အတွက်သူအကောင်းဆုံးပြင်ဆင်စီစဉ်ထားတာဖြစ်တယ်ဆိုတာကိုလည်းချီးမွမ်းရမှာဖြစ်ပါတယ်။အဲ့လိုမျိုးစဉ်းစားပြီးတော့မှကျေးဇူးတော်ရည်တွက်တဲ့အခါမှာအတိုင်းထက်လွန်များပြားလာတဲ့ပြည့်စုံကြွယ်ဝနေတဲ့ကောင်းကြီးမင်္ဂလာဖြစ်တဲ့ဒီအသွေးတော်အားဖြင့်ရွေးနှုတ်ကယ်တင်ခြင်းကျေးဇူးကိုသားတော်အားဖြင့်ရရှိတဲ့အတွက်အလွန်ချီးမွမ်းစရာပဲဖြစ်ပါတယ်။ဆက်လက်ဆုတောင်းကြပါစို့။မြတ်တော်ရှင်သခင်ထာဝရမြတ်စွာသောဘုရားသခင်ဒီမနေ့ခင်းတဲ့အတွက်လည်းကိုရောရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဒီနေ့ကိုရောကောင်းကြီးပေးပါ။ကိုရောအိုးအိမ်တွေစွန့်ခွာနေရတဲ့သူတွေအိုးအိမ်တွေပျက်စီးသွားတဲ့သူတွေလမ်းဘေးမှာအိတ်နေရတဲ့သူတွေကိုရောရှင်တနာတော်မူပါမိုးတွေရွာပါတယ်မိုးကာတွေရရှိစေဖို့ကောင်းကြီးပေးပါကိုရောသူတို့တွေရဲ့ကျမ်းမာရေးကိုလည်းသူတို့အကောင်းဆုံးစောင့်ရှောက်နိုင်ဖို့ဖွဲ့စည်းတည်ကလည်းကူညီဖေးမနိုင်ဖို့ကောင်းကြီးပေးတနာတော်မူပါကူညီတဲ့လက်တွေကိုတားဆီးတဲ့သူတွေကိုရောရှင်ဆုံးမတန်ခတ်တော်မူပါလူချင်းကိုချစ်တဲ့စိတ်နဲ့အကောင်းမွန်ဆုံးလောက်ကင်ဆောင်ရွက်နိုင်သောသူတွေတည်ဖြစ်စေပါလူဟာလူဆိုရင်လူလိုချစ်ပါတယ်တို့အတွက်ကြောင့်လူကိုလူလိုချစ်တတ်တဲ့သူတွေအများကြီးပေါ်ထွက်လာနိုင်စေဖို့ကောင်းကြီးပေးပါကောင်းဆုံးလူသားချင်းစာနာတဲ့ထောက်ပံ့တွေကိုလည်းပို့ဆောင်နိုင်ပါမည်အကြောင်းကိုရရှင်ပြင်ဆင်ကောင်းကြီးပေးသနာတော်မူပါလက်တော်သို့အနံပါတယ်မိသားစုဆုံးရှုံးသွားတဲ့သူတွေစီစဉ်ဥစ္စာတွေပြတ်သုံးသွားတဲ့သူတွေနေစရာထိုင်စရာမရှိတော့တဲ့သူကိုရရှင်ကြည်ရှုကြတော်မူပါကောင်းဆုံးချင်းချင်းလက်တွေဖေးမှအကူကြီးလက်နိုင်ငံတော်တည်ကြည်ကိုတည်ဆောက်နိုင်ပါမည်အကြောင်းကောင်းကြီးပေးပါမတိဆောက်ဖဲနဲ့ဖြိုးပြတ်တဲ့လက်တွေကိုလည်းကိုရရှင်တားမြစ်တော်မူပါဒဏ်ခတ်တော်မူပါလူရဲ့ဘဝကိုသူတို့နားလည်လာအောင်တွင်တင်ပေးပါလူရဲ့အသက်ကိုဖျက်ဆီးတဲ့သူတွေကိုလူရဲ့အသက်ကိုသိရှိလာနိုင်အောင်အသက်တန်ဖိုးကိုနားလည်လာနိုင်အောင်သူတို့ကိုတွင်တင်ပေးသနာတော်မူပါကိုရောဖန်ဆီးခံရတဲ့သူတွေထောင်သွင်းကျဉ်းချခံရတဲ့မတရားဖန်ဆီးချုပ်နှောင်ခံရတဲ့အားလုံးလွတ်မြောက်စေပါရှင်းနေမှာအစဉ်ပြေစေပါကိုရောယောဂရှိတဲ့သူတွေကြောက်ကဝေဒနာတွေကိုရောကင်ဆာယောဂမနဲ့တီးတီးကိုလည်းယခုချိန်မှာသက်သာပြောက်ကင်ရသောခွင့်ကိုပေးပါဘာယောဂတွေမှထူးခြားခြားထပ်မဖြစ်ဘဲနဲ့ရှိတဲ့ယောဂမနဲ့များပြောက်ကင်သက်သာရသောခွင့်ကိုပရောရှင်ပြင်ဆင်ပေးသနာတော်မှာမြည်ကြောင်းနဲ့မာပြည်ကြီးကိုချမ်းသာငြိမ်သက်လွတ်လပ်ခြင်းကိုပြင်ဆင်ပေးသနာတော်မှာမြည်ကြောင်းသခင်ယေရှုခရစ်တော်ဖခင်၏နာမတော်မြတ်ကိုမြည်ပြုလက်သနာခံဆုတောင်းကြပါရဖဗျာအာမင်